ဒီတပတ်ကျွန်မဖျားရဲ့နှုတ်ကပတ်တော်ဒီနေရာမှာဟောကြားဖို့ရန်ပြင်ဆင်တဲ့အချိန်မှာဖျားခင်ပေးတယ်လို့ကျွန်မယုံကြည်တဲ့ခေါင်းစဉ်ကတော့တပည့်တော်စစ်ဖြစ်ခြင်းဖြစ်ပါတယ်လို့ အခြေပြုကျမ်းလေးကိုဖတ်ပါမယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး26 ငါ၏အမှုကိုဆောင်ရွက်တော်သူဖြစ်လျင်ငါနောက်သို့လိုက်ရမည်ငါ၏အမှုဆောင်သည်လည်းငါရှိရာအရ၌ရှိရလိမ့်မည်ငါ၏အမှုကိုဆောင်ရွက်တော်သူဖြစ်လျင်ထိုသူကိုခမီးတော်သည်ချီးမြောက်တော်မူလတံ ဖတ်သွားတဲ့နှုတ်ကပတ်တော်အပြင်အရောက်စီတိုင်းကိုဖျားကောင်းကြီးပေးပါစေကျွန်မတို့ကအမှုဆောင်လို့ပြောတဲ့အခါမှာအသင်းတော်တစ်ခုခုမှာအချိန်ပြည့်အမှုဆောင်တော်သူများလို့ပဲတွက်တက်ပါတယ်တကယ်တော့เนาะအခြားဒီဗာရှင်တွေမှာအင်္ဂလိပ်လိုတွေထဲမှာဖတ်ကြည့်မယ်ဆိုရင်ငါရဲ့အစေကိုခံလို့တော်သူကတဲ့เนาะငါရဲ့နောက်ကိုလိုက်ရမယ်ငါရှိရရမှာရှိရမယ်ဒါဆိုရင်တော့ဖျားကသူ့ကိုချီးမြောက်လိုက်မယ်လို့ပြ
ွာရှိတယ်เนาะ2019ခုနှစ်ရဲ့စစ်တမ်းရเนาะကျွန်တော်တို့ကြည့်တဲ့ data တွေမှန်တယ်ဆိုရင်တော့လူသန်းပေါင်း 8,500 လောက်ကမ္ဘာပေါ်မှာရှိတယ်လို့သိရတယ်။အဲ့ထဲမှာခရိယန်ကတော့ခရိယန်အမေရိကန်က3ပုံ2ပုံလောက်ရှိတယ်။မြန်မာပြည်မှာကျွန်တော်တို့လူသန်းပေါင်း50ကျော်ရှိတယ်เนาะ။ဒါပေမဲ့ခရိယန်ရာခိုင်နှုန်းက300ခိုင်နှုန်းပဲဖြစ်တယ်။ကျမတို့တွေကဘုရားကျောင်းထဲမှာရောက်နေတဲ့အသက်ရှင်သောဘုရားကိုသိတယ်။ကျမတို့ရဲ့အပြစ်တွေကိုလွတ်ပေးသောဘုရားကိုကျမတို့ကိုယ်ပိုင်ဘုရားအဖြစ်လက်ခံရသောအခွင့်ရှိတယ်။ဘုရားကိုချီးမွမ်းကြတယ်၊မျက်မှောက်တော်တွေကိုခံစားကြတယ်၊အလူငွေတွေထဲကြတယ်၊တယောက်နဲ့တယောက်မိတ္တာရဖွဲ့လဲပြန်သွားတယ်။သို့တော်လည်းဒီကာလရဲ့အခြေအနေကိုကျမတို့ကြည့်တဲ့အခါမှာဒီလောက်လေးနေတော့ဘုရားရဲ့အကြံစီမဟုတ်တော့ဘူးဆိုတာကိုတော့ကျမတို့ရိပ်မိနေကြမှာဖြစ်တယ်။ဟာလေလုယာဘာဖြစ်လို့လဲဆိုတော့လောကကြီးကအင်မတန်မှပျက်စီးနေတယ်။မနေ့ကဟိုအချိန်တွေတခုဟာဒီနေ့မှကျွန်တော်တို့မရတော့တာရှိနိုင်တယ်လို့ဒီနေ့ကျွန်တော်တို့လက်ထဲမှာရှိနေတဲ့အခွင့်အရေးတခုဟာမနေ့ပြန်မှလက်လွတ်ဆုံးရှုံးသွားတာမျိုးလည်းဖြစ်နိုင်တယ်။အပြောင်းလဲများတယ်ခိုင်ခတ်မှုနည်းတယ်တည်ငြိမ်တဲ့အရာဘာမှမရှိတဲ့ခေတ်ကာလကြီးထဲမှာကျွန်တော်တို့နိုင်ငံပဲလားဆိုတော့မဟုတ်ပါဘူးတကဘာလုံးတိုင်းတာနဲ့ဖြစ်ပျက်နေတာဖြစ်တယ်။ဒါတွေကိုကြည့်မယ်ဆိုရင်နောက်ဆုံးသောကာလရဲ့နောက်ဆုံးသောအချိန်အ ayi ကိုကျမတို့ရောက်နေပြီဆိုတာတော့ညင်းလို့မရဘူးကျမ်းစာကအတိအလင်းဖော်ပြထားပြီးသားဖြစ်ပါတယ်ဒီနေ့ကျမကိုတယောက်စာအတွက်စဉ်းစားမယ်ဆိုရင်တော့ကျမကတည်ရင်ကောင်းကင်သွားမယ်ငရဲကိုကြားစရာမလိုတော့ဘူးကျမမိသားစုဝင်တွေအားလုံးဘုရားကျေးဇူးတော်ကြောင့်ကယ်တင်ခြင်းစိတ်ချမှုရတယ်ဘုရားနောက်ကိုလိုက်တဲ့အတွက်ကျမစားဖို့မပူဘူးကျမအတွက်နေစရာပူစရာမလိုဘူးဘုရားကကျမလိုသောအရာတွေကိုထောက်ပံ့ပေးတယ်ဒါမဲ့အလောင်းနဲ့ပဲကျမနေနေတယ်ဆိုရင်ဒီနောက်ဆုံးသောကာလအဆုံးကိုရောက်သွားပြီဆိုရင်တနေ့မှကျမဖျားကိုပြန်ပြီးတော့တွေးရတဲ့အချိန်ရောက်လာတဲ့အခါသူ့ရှေ့မှာမတည့်ရတဲ့အချိန်ရောက်လာတဲ့အခါကျမဘယ်လိုရင်ဆိုင်မလဲဆိုတာကိုနော်အများကြီးခုတလောမှာစဉ်ချင်စဉ်းစားမိတယ်ခုနကပြောတဲ့300ခိုင်နှုန်းသောခရိယန်တွေထဲမှာတကယ်စစ်မှန်တဲ့ယုံကြည်သူဘယ်နှယောက်ရှိမလဲခနော်ခနဲ့တွေလည်းရှိတယ်ဘုရားကြောင့်မရောက်တဲ့ခရိယန်တွေလည်းရှိတယ်ခရစ်မတ်စ်ခရိယန်တွေလည်းရှိတယ်နော်ဘုရားကိုဒုက္ခရောက်တဲ့အခါဆုတောင်းမှမတောင်းတက်သေးတဲ့မခေါ်တက်သေးတဲ့ခရိယန်တွေလည်းအများကြီးရှိတယ်တနည်းအားဖြင့်ကြည့်မယ်ဆိုရင် oneness ကကောင်းတယ်လို့ထင်ရတယ်တစ်ဖက်ကနေကြည့်မယ်ဆိုရင်လည်းကျွန်တော်တို့လှုပ်ဆရာအလုပ်အင်မတန်များပါတယ် hallelujah တစ်ခါမှတဲ့ဖနက် company တခုကနေပြီးတော့ဒီသူတို့ရဲ့ company ကိုတခြားတိုင်းပြည်တစ်ခုမှာတီထောင်ဖို့เนาะအခွဲလုတ်ပြီးတော့အဲ့မှာစီးပွားရေးလုပ်ငန်းလုပ်ဖို့ရန်အတွက်လူ၂ယောက်ကိုလွတ်တယ်တဲ့เนาะပြန်လာတဲ့အခါမှာတယောက်ကဗာပြောလဲဆိုတော့အဲ့ဒီနေရာမှာသွားပြီးတော့ဖနက် company ထောင်ရင်တော့ငါတို့ကတော့မွဲမှာပဲဘသူမှဖနက်မစည်းကြဘူးဒီအစီအစဉ်ကိုဖျက်ရအောင်လို့ပြောတယ်ကျန်တဲ့တယောက်ကတော့ဘသူမှဖနက်မစည်းသေးတဲ့အတွက်ငါတို့ဖနက် company ထောင်ရင်အရန်အောင်မြင်မယ်ဒီနေ့ကျွန်တော်တို့ရဲ့အတွေးခေါ်တွေစာရမေးမိန်စေတဲ့အရာတွေကိုဒီနေ့ပြန်လဲဖော်ထုတ်ရအောင်ဟာလေလုယာတဲ့အနီးနားပတ်ဝန်းကျင်မှာလူတွေရဲ့မျက်နာကိုကြည့်ပါလူတွေရဲ့မျက်လုံးကိုကြည့်ပါလူတွေရဲ့အခြေအနေကိုကြည့်ပါလူတိုင်းကမျောလင့်ချက်မဲ့နေတယ်လူတိုင်းကဆိုးရွံ့ခြင်းတွေနဲ့ထိတ်လန့်ခြင်းတွေနဲ့ကြောက်ရွံ့ခြင်းတွေနဲ့အာမခံချက်မရှိတဲ့ဘဝတက်တာထဲမှာသွာလာနေတဲ့ကာလမှာကျမတို့မှာရှိသောအာမခံချက်ဟာလေလုယာကျမတို့မှာရှိသောဆုတောင်းခြင်းကိုအပြည့်ပေးနိုင်သောဖခင်ကျမတို့ရဲ့အထဲမှာရှိနေတဲ့အရာခတ်သိမ်းရဲ့ပျက်စီးခြင်းတွေကနေကယ်နှုတ်နိုင်သောဖခင်ကိုမိတ်ဆက်ပေးသောအသက်တာဖြစ်ဖို့ရောက်စီတိုင်းကိုဖခင်ကောင်းချီးပေးပါစေ။ဟာလေလုယာလူတိုင်းကလှုပ်နိုင်သောအရာဖြစ်တယ်။လူတချို့အတွက်ပဲမဟုတ်ဘူး။ဒီကာလဟာရိတ်သိမ်းရမယ့်ကာလဖြစ်ပါတယ်။
Amen. Hallelujah. Ah, lu amya suka sepiye ni dah. Lu amya suka lama ni dah. Di kalau orang aru tu sepiye siapa esobi yo yang bi sepiye pomo bene. Cemaru ye pihce aman. Tiada macam kalau yau labi so yang jitu niya tadi cepu yang dua piah kau jibe basi. Hallelujah. Piah jang teh yau ne cina dote damahu do bene. Piah jang ngol lumya umya so aku kola dote dapie bo piah kau jibe basi. Kote yau teh ayah payah cimuan ne yau ne cina dote damahu do bene. Kone adu cimuan me lumya umya so aku piah yau mau do re aku kosa dote umya piah bo piah kau jibe basi. Hallelujah. Anak masih lu piao bi bau, datin leh cenut lu yang mac lu pi de lu piao yang. Cuma lu yang cido lu piao jaya, no? Kian ni bot ni apa? Di loka mac cuma lu tesen dek ama. Aku dulu cuma gugu gugu cide ka bau mien mile so. Tukar dia mac cuma lu ka assignment masih bene. Lu saya amuk esam masih bene. Di loka mac apio atel lasen dek pungsam you tercut dari tu yang. Tekad dia macam mana? Allah masih ada cahaya, Allah ada cahaya so, ayam pure, no relax pure, tekad eh segol lulla swatabi lo, macam mana? Atas senda cah. Tapi di kalaga lo, macam mana? Kebansi ya me kalap je de. Kredon naugo, macam mana? Ya light cene, tapi gayusa ya me kalap je de. Ajaung aro, ye tingbuai je de. Hallelujah. Nau sana kalama asulai piung lai piung lebo, no lu dainga kredon ya naugo lai labo, lu dainga kedengjengo lekambo, dahaga piaya lu rob je de. Together pinai boy and chamaroga allow the gong long target bido chow ne matedo bene akong long amu sao yamala so mahobao de gero yong chi tu daingo piaga bapsi se chen le so tu ye de bero mia psi se chen chama chanza rabai pachene no mate kanji sashi nasashi kanga sako nasema tino toa yue lumio de garogo nga de be psi se le kamiro taro tashino winyo no nama nai badi zango pecha lo de bero psi ya me duha tacho be mohobu Lumio degar je deh. Cuma orang ni alam apa awam je deh. Hallelujah. Lumio masih deh lu di mata awam masih u. Mereka lu sih si lolo dah awam. Lumio deh mama. No cuma orang mio nuasu deh mada awam. Cuma orang ni family name. No cuma orang ati ti si jar. So orang lumio dahingar deh. No lumio degar ga. Betul ya debep si am leh so. Payah ya debep si am eh. Hallelujah. Lu tu dia ada debat siapa malu bu, apa sih tu dia ada debat siapa yang zoom malu, kredit dia ada debat siapa lo, ayah ye cira apa ni? Debat so leh kama tayu do teta, no, tu ya naugo lay do teta, tu ya usah mu nama asin design lay do teta gabe, debat lo apa cie lo biar apa ni? Ama bahasa biar leh so, ngadi teno ah, pedamnya do pinya dorogo, saunshau sejeng ah, semua orang peja lo, debat lo so leh, piyaya asong ama go nak do teta apa ni? Kocai dulu, atas senaga debat opsi cemah bu, no. Di dek cemaru cawang de cawang atau ada soi. Eri cawang yang si gang olah yare, eri cawang yang tempe do iago cemaru ga kayu yare. Let we low sound, tadek kacama cawang ni senyar apa je. So di dek kredo ye debat opsi poso ye no. Kredo ye now go lay do data, kredo ye awara go kayu do data. Opsi yang tu atu be lu abar. Eri lo, kredo now like tau tu, kredo ya debat pih tau tu leh duit, ngadi leka gabah kundi dia, tino ne tu asem pih, si di hu debat rodo a, main nama i, hallelujah. Cuma lo debat rolo piora kamalu leka nale ra, terkata le calo she no pumpora, aneng le luai mata de. Yesu ka di loka masih leh cima, tu ya debat ro, atu yue kau lay de, yue che lay de debat ro, banyau si le. Seni awal sih deh, alam doa cuma ruh kong kong ti deh, no online ni pilih ni deh luri leh sih meten deh, cecut deh, eri seni awal go koroga bah atau yui deh, no tercakap alam cuma ruh cia, si mata kan ni terse, kan ni tema, terjadi napa doa debat orang go koromu bima, ni nyudo nado go nentau ceng alagau, anayoga amio amio go nyin se ceng alagau, aku empero mu i, hallelujah, cuma ruh go debat orang cipu yang tu kolai deh cima, no. Tu ya di depan nasana bago tu debat pih boh tu call lagi deh cima, kain sabu mahu, anak ijin boh mahu, no, ah naulai sana yang si resor tu kasih aji pih tu abi mahu bene, bah atuan lelu biaya, ni nyudon nade go nentau bo, anak yoga nade go nyin sebo, aku anak go tu ya debat orang go tu abi rapih deh, hallelujah. Cuma orang kredit ada banyak je lara kama. Loka aga piat dulu mio. Cuma orang kain pun mahobu. No. Cuma orang tempoh masih dah dulu mahobu. Cuma orang kau sih masih bene. Kain dah mian lobi peluan ni boleh antuk. Tetek kredit aga koram mahobu. No. Cuma orang aku anak pido piat je deh. Hallelujah.
di kalama, nau sondo kalama, korope de akwe anane, di loka jigo, amu pudo, payaya de bero, de pibo, yosidan pia kongi bebazi. A kanga kunen a shima, twasin ruine, kongin nanga no di lu nibi hu, the din tap your chalo. Hallelujah. The bear already got the dins a gama pabe, twat at the damo, the dins a ga she lit twat at the dapit. Did it then loka jigo bago pioni the lay? No. Yeshua the better a man today, so you know. Chamaru Pyoya Mesa God, Chamaru no Mashibi Davide. Hallelujah. Chamaruga Sapia Sari met the Chelon Pyo Dodu, Ninu Dodu, Tumiata Dama Bobino Chow Dodu, Soyen Dodu Pinne, Dago Bell Loka Jigo, Chamaruga, message Pinne, so it didn't be a sense of yaw. Yeshua two at the better, you go Babiole, Minogonga look like that, Ninu don't necessarily do it, Machone Mountain like that, no. Yoga do it, let's say, Samashibu, Naya Namanai, Yoga to go pay your bar. Pito Arahama, Mino Twase Mare, Bago Pyoyam Leso, Carito, yet, a wing lead the Dinsago Chapioyame. Hallelujah! They had no D, the Din Sogo Pyodo at the Damaji Bene, the Din Kamu Pyodo at the Dapibo Pia County Babasi. Hallelujah! That got the better, they go Crito say, kind of Yapit. Bazema Bare Lumashibu. อัตตมะถั่วနိုင်တဲ့လူမရှိဘူးကျမတို့ရဲ့ပဝင်းခြင်းမှာမြန်မာလို့ပြောရဲဆိုမြန်မာလို့ပြောတတ်တယ်ဆိုရင်အယံစင်ပြည့်တယ်ခရစ်တော်ကတင့်ကိုချစ်တယ်ခရစ်တော်ကတင့်ရဲ့အပြစ်တွေကိုခွင့်လွတ်ပေးတယ်ခရစ်တော်ကတင့်ကိုထာဝရကာလတာဝန်ယူနိုင်သောဘုရားဖြစ်တယ်ဆိုရဲ Hallelujah! Home selling Machamaru Arago Pyoya. Chamaru ye care group de Marago Pyoya. Chamaru ye department in Marago Pyoya. Ze Dware Kama Chamaru the Dingang with Pyoya. Hallelujah. Namashina Lu let be bound Tim Pyonaga the Dingang La Din Sula Lu Pyo Bibao. Daga Crito got to yet the better go make Madoya today. Hallelujah. Hallelujah. Chamaru let Lu Dab today to Loka Jiga the Dingang Machine Kama. No. English a gaboma, the dim machine and near accounts on the dim today, no. So the dims raga two chapters, two chapters in Zura, Homa Town Bure, Ho Homa Bapite, no Honiama, Modi, you are chare, Honiamaro, ah, Septinide, Darega, the Dilo Chamaro, Pure Pione, Jayara Soro, any Logaga Pione at the Dinamaro, Sodo the Din, Chausia Gound of the Din, Mio Lynch and Med of the Dinibam. That way, young Tidu, Credo at the Berry Pioya Mesagaro. No door shame. The ding gong will chop your boy and Pia Lura of the Hallelujah. Chamaria, no, they go county bay out. Chamaro got the ding gong will taste sound door to me after day. Amen. Hallelujah. The ding gong will taste sound with better Piago, luck out dealer, I am by a chiman chayao. The Loka Loma Macondo, the Rizagana Pin in Echema, Luriga, no tap Macondo, the Rizagago, Mamio Lino, gain no chimber my lamale. Count out the dim by Mashile, Dabe Luriga Nathan Chen up here, no? That's how they saw Yame to got John or Jamaru Pibare. Along Pyoya, Jamaru, my Pyoya met the Rinzagashile, Winkayao. Jetele Winkayao, Janoma, Pyoya met the Rinzagashile. Bama Pyosia, machine the Lolo Manine, Hallelujah! Hallelujah! Oh, Dawega, not to be a Korean, sit down, a call, the time belong up. Bama Zagapiosia Machiro, Chow Lonlo, Troya, Bazako, Mejima, Capito, Pia Pia will be Navy Met, Dawaka Matayalare. Hey, a ye child leeching on Macando Duga. Maria Payago, the little chamber be Pione Yao. Maroma Piaci Rabe, the attention at Payaga, Maroco can no night of Piapide, Mataya Piro, Gondo, the Rizagago Piolare. Hallelujah. A chinning up young lady la, but young lady will call Lea Cashido me. เจ้าเสียมากาวมุล่ะตึกก้าวน่ะบ่ลูกเรอาลงแท้อย่ําเนี่ยเนี่ยสิมุจ้วนเจินเนี่ยเล่นแน่ก้าวเนี่ยตะไต่ปี่ลงโหตึ้งป่ายบ่อย่างด้วยตัตติชิชิออได้ยันดูโกเปลี่ยนเปล่าได้สกากะเนาะอ้างาแล้วฉะเมกว่างะมาแล้วช่วยจုံชิได้โหลไม่เปล่าทาระพยากะงารู้บ่มาชิได้ไอ้นี่นามะไหนงาล่ะเดยะเนี่ยตื่นจิ้งป่าดอพยาเนี่ยนามะไหนงาล่ะตะยะก้าวงูงาผ่แมโหลเปล่าได้คําเจนเนี่ยลูกเรบ่โหลนี่แมทีแลเนาะ ဒီကလေးဟုတ်ပါမလားเนาะဒါမဲ့နားဆွင့်လာကြပြီเนาะမျက်စိလေးတွေဖွင့်လာကြပြီအတားလေးချောင်းကြည့်ကြပြီတချို့တွေကเนาะတကယ်ပဲကောင်းတော့တဲ့ဒင်းစကားနဲ့ဖခင်ရဲ့နာမ၌လွတ်ချင်းခွင့်ကိုကြည်ညာရဲတဲ့ထိုကလေးလေးရဲ့အသက်တာအဖြစ်ဖခင်ကကြည်တော်အမှုကိုပြုတယ်ဒီကာလကလူတိုင်း
ောင်းသောတည်င်းစကားပြောဖို့မပြောနဲ့ဩဘာမတောင်မှနှုတ်ကနေမထွက်နိုင်လောက်အောင်ပြားပြားဝှက်တဲ့ကာလဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ကျမတို့ကကောင်းသောဖရာကောင်းသောတည်င်းစကားကောင်းသောကဲနှုတ်ခြင်းကျမတို့အแทမှာရှိနေတာဖြစ်တယ်တဲဆောင်သောသူတွေဖြစ်တယ်ထိုဖရာနာမှာတာ၍ဘုံကြည့်ပါစေHallelujah. ပြီးတဲ့အခါမှာဗာဆက်ပြောလဲဆိုတော့နော်။နာသောသူတို့ကိုချမ်းသာပေးကြလော။တည်သောသူတို့ကိုထမြောက်စေကြလော။နှူသောသူတို့ကိုတန့်ရှင်းစေကြလော။နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော။ငါလှုပ်မယ်လို့မပြောဘူးနော်ခရစ်တော်က။သူ့ရဲ့တပည့်တော်တွေကိုမင်းတို့လှုပ်ရမယ့်အလုပ်တွေဖြစ်တယ်တဲ့။ Hallelujah.ကျမတို့ကခရစ်တော်လှုပ်သွားလိမ့်မယ်ကိုတော်လှုပ်သွားလိမ့်မယ်လို့စောင့်နေဖို့မဟုတ်တော့ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုသူခေါ်တဲ့အခါမှာနော်assignment မရှိဘဲနဲ့ခေါ်တာမဟုတ်ဘူးရည်ရွယ်ချက်မရှိဘဲနဲ့ခေါ်တာမဟုတ်ဘူးခရစ်တော်ကိုစားဒီလောကမှာသူ့ရဲ့တပည့်တော်ဖြစ်တဲ့ကျွန်မတို့တွေအားဖြင့်ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ဘုရားရဲ့အလိုတော်ဖြစ်တယ် hallelujah ငါပြုသောအမှုတော်ကိုမင်းတို့ပြုလိုက်မယ်တဲ့အဲ့ဒီအမှုထက်တာ၍ကြီးသောအမှုကိုပင်လင်ပြုလိုက်မယ်ကျွန်မတို့ဘုရားကဆရာစားချန်တဲ့ဘုရားမဟုတ်ဘူးတကူကောင်းဆန်တဲ့ဘုရားမဟုတ်ဘူးကျမတို့ကိုခေါ်တဲ့အခါမှာသူ့နောက်ကိုလိုက်ခိုင်းတဲ့အခါမှာသူနဲ့အတူရှိဖို့ရန်အတွက်ကျမတို့ကိုခေါ်ဖိတ်တဲ့အခါမှာသူ့ရဲ့အခွင့်အာဏာကိုလွှဲပြောင်းပေးဖို့သူ့ရဲ့လောက်ပိုင်ခွင့်နဲ့အားလုံးကိုကျမတို့အသက်တာထဲမှာထင်ရှားစေဖို့ခေါ်ဖိတ်တော်မူသောဘုရားဖြစ်တယ်။ထို့ဘုရားနာမှာတာ၍ဘုန်းကြီးပါစေ။ဒါကြောင့်တင့်သားမှာနှဆိုးဆွဲသောသူတွေ့ရင်မကြောက်ပါနဲ့မောင်းထုတ်ပါ။ hallelujah hallelujah အနာရောဂါတွေ့ရင်မဆိုးရင်ပါနဲ့မောင်းထုတ်ပါ။ကိုတော်ကပြောတယ်ဒါတင့်လောက်ရမယ့်အလုပ်ဖြစ်တယ်။နောက်ဆုံးသောကာလမှာတင်းအောင်ဆရာတပါးတဲ့ကပဲဒီအလုပ်တွေကိုလုပ်မယ်ဆိုရင်ကျမတို့ရဲ့ရိတ်သိမ်းခြင်းကကျေပြတ်နိုင်မှာမဟုတ်ဘူးဒီနေ့အသင်းတော်မှာရှိတဲ့ယုံကြည်သူများယေရှုနာမ၌တိုက်တွန်းလို့ဆော်ခြင်းနဲ့တင်းတဲ့ကျွန်ုပ်ဒီခရစ်တော်ရဲ့တပည့်အစ်စ်မှန်ဖြစ်တယ်ဆိုရင်တော့ကျမတို့ရဲ့အသက်တာအပြင်ဘုရားရဲ့ဘုန်းတော်ကြီးမားစွာထင်ရှားမှာဖြစ်တယ် hallelujah hallelujah ဒီကိုဗစ်ကာလတွေမှာเนาะကျမတို့အတွေ့အကြုံတွေအများကြီးရှိခဲ့ပြီးလူတွေအဆုလိုက်ပြုံလိုက်သေးတယ်တကပါလုံးတိုင်းတာနဲ့ကြည့်မယ်ဆိုရင်လူသိန်းပေါင်းများစွာကဒီကဆိုးကြီးထဲမှာအသက်ဆုံးရှုံးသွားရတယ်။ကျွန်တော်တို့ရဲ့အမျိုးတွေကျွန်တော်တို့ရဲ့နှိဆက်ရာတွေကိုကြည့်လိုက်ရင်အော်ငါတို့မိသားစုအကုန်လွတ်တယ်လို့ပြောတော်သူမရှိတော့အောင်အိမ်တိုင်းမှာငိုကြွေးခြင်းတွေရှိတယ်။အိမ်တိုင်းမှာဝမ်းနည်းခြင်းတွေရှိတယ်။စစ်မဲ့ဘေးဒဏ်ကြောင့်အရွယ်မရောက်သေးသောသူတွေအချိန်မတန်သေးသောသူတွေမြောက်များစွာတည်ဆုံးကြတယ်။ဒါကိုကျွန်မမြင်တဲ့ခါတိုင်းကျွန်မစဉ်းစားတဲ့ခါတိုင်းစိတ်ထဲမှာဘာကိုတတိယလဲဆိုတော့ဒီလူတွေကငရဲကိုသွားမယ်ဆိုရင်တော့တဲ့ချိန်တေပြီးရင်တို့မှရွေးချယ်စရာလမ်းမရှိတော့ဘူးဆိုတော့စာတန်ကသူ့ရဲ့အချိန်တိတ်မကြံတော့ဘူးဆိုတာကိုသိတဲ့အတွက်ကြိုးစားပြီးပြင်းထန်စွာအလုံးလုံးနေတယ်ဆိုတာကိုကျွန်တော်တို့တတိပြုမိဖို့ဖျားခင်လို့တော့ရှိတယ် hallelujah ဒီနေ့ကျွန်တော်တို့ဟာကိုဗစ်ကြောင့်ဘသူတည်သွားတယ်အဲဘယ်နိုင်ငံမှာစစ်ပစ်လို့လူပဲ2000တည်သွားတယ်အဲ့လောက်ပဲကျွန်တော်တို့ကမြင်တယ်တကယ်တော့အဲ့ဒီလူတွေကဆက်လက်အသက်ရှင်ခွင့်ရပြီးတော့ခရစ်တော်ရဲ့သတင်းစကားကိုကြားပြီးယုံကြည်ခြင်းနဲ့တုံ့ပြန်မယ်ဆိုရင်ထာဝရကာလသူတို့ကအသက်ရှင်ခွင့်ရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အမြင်တွေကိုပြန်ပြီးတော့ပြောင်းလဲရအောင်စာတန်ကသူ့ရဲ့အချိန်တိတ်မကြံတော့ဘူးဆိုတာနားလည်လို့သူကတယောက်စားနှစ်ယောက်စားမဟုတ်တော့ဘူးအဆုလိုက်အပြုံလိုက်ငရဲကိုခေါ်သွားဖို့ကြိုးစားတယ်ဆိုရင်ဒီနေ့ယုံကြည်သူများဖခင်ရဲ့တပည့်တော်များ hallelujah သူ့ရဲ့အခွင့်တကောအာဏာကိုရတော်သူများကျမတို့ဒီတိုင်းငြိမ်နေဖို့မဟုတ်ဘူးဆိုတာကိုဝိညာဉ်တော်ဖခင်ကအသက်တပံနိုးစော်နေပါတယ်ဒါဝိရဲ့အကိုတွေကခွန်အားလည်းကြီးတယ်အစွမ်းတတ္တိလည်းရှိတယ်စစ်သားတွေလည်းဖြစ်တယ် training လည်းအောင်တယ်ဒါပေမဲ့သူတို့ကြောက်ကြတယ်ဒီကာလဟာကျမတို့လူအမြင်နဲ့ကြည့်ရင်အားကြီးတယ်လို့ထင်ရတဲ့လူတွေလူအနေနဲ့ကြည့်ရင်အားကျစရာကောင်းတယ်လို့ထင်ရတဲ့သူများပင်လေမြေကြီးမှာပြပြဝင့်နေသောကာလဖြစ်တယ်။ဘယ်သူတွေကပဲမတည့်ရမဲ့ကာလရောက်လာပြီလဲဆိုရင်ခရစ်တော်ကိုယတော်သူများ hallelujah ကောင်းသောသတင်းစကားကိုသင်ဆောင်နေသောကျွန်တော်ကျမတို့ကပဲမတည့်ရရမဲ့ကာလရောက်လာပြီဖြစ်တယ်။ hallelujah ဒါဝိတ်ကလေးတယောက်အားဖြင့်တတိုင်းပြည်လုံးကိုကယ်တင်နိုင်တယ်ဆိုရင်ယနေ့သင်အားဖြင့်ဘုရားကကြီးတော်အမှုကိုပြုနိုင်တာဖြစ်တယ်။ကျမတို့ရဲ့အသင်းတော်အားဖြင့်ဘုရားကကြီးမားသောရိတ်သိမ်းခြင်းအမှုကိုလှုပ်ခြင်းနဲ့ဘုရားဖြစ်တယ်။ဒီအသင်းတော်နာမည်ကြီးဖို့ဒီအသင်းတော်ကိုလူသိများဖို့နံပါတ်1အရေးကြီးဆုံးမဟုတ်ဘူး။အသင်းတော်လို့ပြောတဲ့အခါမှာကျမတို့တဦးချင်းဖြစ်တဲ့အတွက်လူတိုင်းကသစ္စာရှိစွာခရစ်တော်နောက်ကိုလိုက်ပြီးတော့ဘုရားရဲ့အလိုတော်ကိုဆောင်ပြီးတော့ကောင်းသောသတင်းစကားကိုသင်ဆောင်ပြီးနှက်ဆိုးဆွဲသောသူတွေချုံနှောင်ခြင်းခံရသောသူတွေကိုလွတ်ချင်းခွင့်ပေးရမယ့်အချိန်ကာလရောက်လာပြီဖြစ်တယ်။ hallelujah အသင်းတော်ဆိုတာခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တယ်ခရစ်တော်လှုပ်သမျှကျမတို့လှုပ်နိုင်ဖို့ရန်အတွက်သူကကျမတို့ကိုခေါ်ထားတာဖြစ်တယ်ဒါပေမဲ့ကျမတို့သူနဲ့ကင်းကွာတယ်ဆိုရင်တော့သူရှိတော့အဲ့မှာမရှိဘဲနဲ့သူ့ရဲ့အလိုကိုမဆောင်ဘဲနဲ့စကားနားမထောင်တဲ့အသက်တာနဲ့ဆိုရင်တော့ကျမတို့ဒီဘာမျှမတတ်နိုင်တော့အသင်းတော်ဘာမျှမတတ်နိုင်တော့ယုံကြည်သူတွေဖြစ်သွားမှာဖြစ်တယ်ဒါကြောင့်ဒီနေ့တတိချက်ရအောင်
用基督名当当米克人皮布皮阿鲁罗西的，哈利路亚，哈利路亚。你的天啊，啊，地要个阿贝嘛，地要个诺索嘛，啊，地要个的卡嘞，那耶奥马达诺苏当贝嘛，喏，诺塔拉比罗皮拉拉比巴鲁亚姆勒苏拉米姆后边的，这马罗的阿切奈诺加亚们，哈利路亚，阿切奈的利西亚们。จับมาโรแท็กซี่งาซีเลยส่วนแท็กซี่งาซีลาเรนี่มาเบย์กาวน์ตัวเดินสกาวประตูเวียนมาลุยามเลยซีตัวเลยจับมาโรมาลูกตั้มมาเรื่อยๆจับมาโรมาไม่ส่วนเรื่อยๆอ่ะปองเต็นเรื่อยๆลูไดน์ลูลุยาเรลูกาคริสต์ดอเย่กาวน์ตัวเดินสกาวเตะสาวเจเวียนมาเชมเพียบาร์เลยคุณอายาโยมบอกเบนเนทูยาโกเลตด้วยลูกสาวไหนตัวเตะดาเพียบุปยากาวจีเบบาซิวิ่งเข้ามาเอางาฮาดาวน์ดาวน์มีคริยามเจเดงาฮาคริสต์ดอเย่ดับเบิ้ลเจเดงาหาดับเบอเซพเจเดงาหามาพี่ยี่ตัวดูพี่เดงาหาเก้าตัวเดินสก้าโกเตะสองตัวดูพี่เดงาหาลุชิงกุงโกเตะสองตัวดูพี่เดงาหาคริสต์ดอพิวตัวมุกพิวไนตัวดูพี่เดทัวมุดะตายเวจีตัวมุกพิวไนตัวดูพี่เดฮาเลลูยาและเขาตีเลวินคันได้ยังโกดีพิวชายาลูเรก้าดับเบอยู่ในขามานะอุมาตรูติมเบ้แม่ปีญาเน่มูดีบิโรกีตาร์โซยเล่ตีไหนเราเด้ลักษณะชีดละเนาะสวรรค์ตัดดีชีดละดีเดียวกับเราเปล่าแบบพิวซูพิวซูเซมบีเราบูโซยชอบเดมลาเน่เนาะภาษาเราเปียแอมเม่ไม่ร้องอ่ะแต่แบบเนียมามาท้าในมูโซบีดูเรก้าอยู่เฉยใจคริสต์ดอกาโรตุนเอาไล่กูเอาไล่ผู้อยู่เฉยได้คำติมเจส่งลมหูแม่เน่ติงอุปเจส่งสีบุอยู่เฉยต่อพี่อาพี่เด้ฮาเลลูยาเจสอมคริสต์ดอนเอาโกไล่มาส่วนจมารูปามาไม่หูเยซูเอาไล่เดียวจมารูจีเดคำมาตั้งอาเดรีปาร์เรปิญญามัตเตเดลูเรปาร์เรปิญญาตัดเดเสียเวนิเลปาบาร์เรอันยมยมตัวอคงคันนิเลปาร์เรลูเรมงตีตัวดูลูเรยอนชาตัวดูลูเรอัตเทนเตตัวดูลูเรอัตเทมจีตัวดูเรมยามยาสวากูกูรักก็ขอรับเพียเดอเจ้าเงาตัวเจสอมลมหูเบเนตัวกูเจสอมเซโบอัจฉริยะเนี่ยขอตัวพี่อาเพียเดเปติอุลลูดาจมารูเบส่วนเนาะเปียหมองทุบดาจาบิเนาะอเจ็งๆตู้โกญิ้มเปเรอาตะคาเนจูเปนโลเวเย็งใหญ่ลွယ်เรไส้แตจาดาเมียนเนเนาะตู้เตียวแท้ไส้แตไม่จาวตู้เมียโกบาไส้แตจาไข่เนอาดีโลเปตี้โกก็ตะคาเรเนาะตะเป้อเพ็ดก็เนซุ่นลุบิ่ดอตู้นาเมนโหเผ็ดบิ่ดอหมองทุบผู้เวกาวเนดาบิเมเอดีเปตี้โกเบปิ่สุบิ่ดอตู้เยอโลรอมะเป้ส่งมะชิงมะท้าแค่เดพยากะจมารุเยกาวส่องผิดเนฮาเลลูยาฮาเลลูยาดิเนจมามาปี้ส่งบุไม่สวยและปี้ส่งมาไม่หูดาบิเมโกรอกะปี้ส่งบุอย่างด้วยตู้ยะยีเวเฉ็ดตะคู่เนี่ยจมารุโกขอราผิดจมารุกะหลูเตียวโกเสร็จสรรในคามาตู้ยะเล่ชิเฉินนี้เนี่ยเสร็จสรรพยาก็จะรอดีหลูโกงาบาผิดเสมละเลยโซเรเนาะนอกซ้องยะละอภิเษกบ่บูดีพี่รอเสร็จสรรเนี่ยพยาผิดเนี่ยจมาจ้างจาลีตะใบผัดฉินเนี่ยเนาะมัทเธคันจีลีอคังเอ session 20มากาลิเลอไอนามาจั่วรอมูซิเปติยุหูยขอบอดอชิมงเนเอ็งเดรญีโกเนี่ยวโดติตางาเดဖြစ်၍ไอတွင်ပိုက်ကွန်ဖြန့်ချတီကိုမြင်တော်မူလင်ထိုသူတို့အားငါနောက်တို့လိုက်ကြလောယေຊုပြု၍လက်ဆုပ်ပေးပါသင်တို့သည်လူကိုမြားသောတางาဖြစ်စေခြင်းကငါပြုမိဟုအမိန်တော်ရှိလေတော့ထိုသူတို့သည်ချက်ချင်းไปกงโอส่งเจียวยน่าอดอดไล่จ่ายอีฮาเลลูยาพยาขอได้คำมาเลยอชินี่ขอได้เดียวมาไม่ชิวดีลูกงาบาพิเศษมาเลยโซเรตุยเอเจนซีโรพิเศษสมบูรณ์ด้วยตัวขอเจมพี่เดทีนี้จะมาโรเดียวเนี่ยเดียวเย่เช่นเนมาดูบูจะมาโรยอันเนธาเนมาดูได้ไหมโกรกันเนาะแต่แค่ final product ทั้งหลายเนี่ยบาเลยโซเรตัวก็พันเซนต์ดอพยาเนาะตัวก็อยากก็ติงโอซีเอ็นดอพยาพี่เดด้วยโจตีเน็นดอพยาพี่เดฮาเลลูยาHallelujah. โอ้ก็เล่าได้ลูกก็เป็นเลยเนาะที่อาโกงอาก็ยีโอเล่าไหมดากูรอเห็นเช็ดได้โอเล่าไหมดากูรอเป็นโอเล่าไหมมันเล่าเข็มมาโจวิโรตีเดโซยินที่ชนดงโอจีวิโรบาพิลามเลสเราปงพอในเดโซยินเต็งโอพันเซนต์ดอกพยากะเต็งน่าสงทัลามะปงโอมีนบิดาพิเดฮาเลลูยาเปติโอขอได้คำมางานเอาไล่แค่เลยเนาะป้องจีจาราบ่แต่คุกุรออภิเษกถั่วเห็นถั่วมาบ่อเส้นเปียตโลฉีแตจาราบ่เมงอ่ะป้านโอภิเษกภิเษกแม้เมงอ่ะทะเมโอภิเษกภิเษกแม้เมงก็รอเยโอภิเษกภิเษกแม้บ่ပြောหูเนาะเปติยูง้านอกโกไล่บ่าลูโกมะด้อตางาผิดสิเมพยาก็จม้าโกขอได้คามาตู้เยอาจารย์สีรอปี้ส่งบ่ขอท้าเลยสรเอาน้าเลยได้คามาอย่างเปาะเสียก้องเนฮาเลลูยาปี้ยินดีมาบ่าပြောเลยสรลูโกมะด้อตางา
ချစ်စေခြင်းငါပြုမိတဲ့ hallelujah ငါနောက်ကိုလိုက်ခဲ့မင်းကြိုးစားเนาะအာလူတွေကိုမြားတက်ဖို့เนาะလူတွေကိုအာတခါတည်းဟိုပိုက်ကိုနဲ့ခြားပြီးတော့ဖမ်းတက်တဲ့လူဖြစ်ဖို့မင်းကြိုးစားမင်းကြိုးစားရင်းနဲ့တစုံတစ်ခုတော့ထူးခြားလာမယ်မပြောဘဲနဲ့မင်းကိုလူကိုမြားသောတငါဖြစ်စေခြင်းငါဘသူပြုမလဲငါပြုမယ်တဲ့ hallelujah ကိုရောကပြုမှာဖြစ်တယ်ကိုယ်တော်ကတင်းရဲ့ဖရားရဲ့အကြံစီတော့တင်းရဲ့တက်တာတော့မှပြည့်စုံလာဖို့ရန်အတွက်သူကပဲလှုပ်ဆောင်သွားမှာဖြစ်တယ်။ကျွန်မတို့လှုပ်ရမယ့်အလုပ်ကတော့တခုရှိလေ။အဲ့လိုခေါ်တဲ့အခါမှာသူတို့ညီကိုတွေကမလုပ်ကြလဲ။ချက်ချင်းပိုက်ကွန်ကိုဆွန့်ပြေး၍နောက်တော်သို့လိုက်ကြ၏။အနာမရှိလို့ပြောပေးပါ။တင်းလှုပ်ရမယ့်အလုပ်ရှိတယ်လို့ပြောပေးပါဦး။ကိုတော်ကတင်းကို worship leader ဖြစ်စေဖို့ခေါ်တာဖြစ်ရင်ဖြစ်မယ်။တင်းကိုအင်္ဂလိပ်ဆရာဖြစ်ဖို့တော်မလို့ရှင်လည်းတင့်ကိုစီးပွားရေးသမားဖြစ်ပြီးတော့တကယ်ပဲဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့သူတင့်ကိုအိမ်ရှင်မဖြစ်ပြီးတော့သားသမီးတွေကိုဘုရားရဲ့အလိုတော်တိုင်းပြုစုပြီးတော့တကယ်ပဲလူမြောက်များစွာတဲ့ကောင်းကြီးဖြစ်တဲ့လူပုဂ္ဂိုလ်လေးတွေနော်သားသမီးလေးတွေဖြစ်လာဖို့ပြုစုတော်သူဖြစ်နေဘုရားကခေါ်ရင်ခေါ်မယ်တင့်ကိုဘုရားခေါ်တဲ့အရာကိုတင့်ရဲ့တက်တာထဲမှာပြည့်စုံစေခြင်းနဲ့ဆိုရင်တော့တင်လှုပ်ရမယ့်အလုပ်တစ်ခုရှိတယ်ဆွန့်လွတ်ရမယ့်အရာများကိုဆွန့်လွတ်နိုင်တော့တက်တာဖြစ်ရမယ်ဒီပိုက်ကွန်ကြီးကိုဖက်တွယ်ထားရင်နဲ့တော့ဒီငါးဘန့်လေကြီးကိုဖက်တွယ်ထားရင်နဲ့တော့ခရစ်တော်ရဲ့ခေါ်ခြင်းနောက်ကိုသူတို့လိုက်လို့မရဘူးချက်ချင်းသူတို့ကပိုက်ကွန်ကိုထားခဲ့တယ်အားလုံးပြောရအောင်ချက်ချင်းဟာလေလုယာသူတို့ရဲ့တုံ့ပြန်မှုကအင်မတန်ချစ်စရာကောင်းတယ်သူတို့ရဲ့စီးပွားရေးလုပ်ငန်းသူတို့ရဲ့အသက်မွေးဝမ်းကြောင်းသူတို့ရဲ့နေ့စဉ်အသက်ရှင်မှုကိုယက်တီစေနိုင်သောအရာတွေအားလုံးထားခဲ့ပြီးတော့ခရစ်တော်နောက်ကိုလိုက်ကြတယ်အဲ့ဒီအခါကြာမှငါပြုမယ်ဆိုတော့ဘုရားရဲ့ဂတိတော်ကသူတို့အသက်တာမှာအလုံးလုံးလာတယ်။တကယ်ပဲပေတူရဲ့အသက်တာကိုကျွန်မတို့ကြည့်မယ်ဆိုရင်လူမြောက်များစွာကိုမြားသောအသက်တာလူမြောက်များစွာကိုခရစ်တော်စီကိုခေါ်ဆောင်သောအသက်တာဖြစ်ဖို့ရန်အတွက်ကိုတော်ကအဆုံးတိုင်အောင်လက်မလျှော့ဘဲနဲ့အသုံးပြုပြီးတော့ကောင်းချီးပေးခဲ့တယ်ဆိုတာကိုတွေ့ရတယ်။အချိန်ချင်းလဲကြတဲ့တပည့်တော်အချိန်ချင်းခရစ်တော်ကိုညှင်းဆန်သောတပည့်တော်အချိန်ချင်းစိတ်ဓာတ်ကြသောသူအချိန်ချင်းဘုရားကိုညှင်းဆန်သောသူယေရှုကိုကယ်သခင်မဥယျာဉ်ထဲမှာလာဖမ်းတဲ့အချိန်မှာထားခဲ့ပြီးတော့ထွက်ပြေးတဲ့တပည့်တော်တွေကိုပဲပြန်လိုက်ရှာတဲ့ဘုရားဖြစ်တယ်ဟာလေလုယာကျွန်မတို့အသက်တာမှာအခုဒီမှာလူမြောက်များစွာရှိနေပါတယ်အွန်လိုင်းကနေလည်းနားထောင်နေတယ်ဒီချိန်တခါခရစ်တော်နောက်ကိုလိုက်ခဲ့တယ်ဒါပေမဲ့သင်ကစိတ်ဓာတ်ကျတော်သူဖြစ်နေသလားလဲကျတော်သူဖြစ်နေသလားစွန့်လွတ်တော်သူဖြစ်နေသလားယေရှုကိုထားခဲ့ပြီးထွက်ပြေးတော်သူဖြစ်နေသလားကိုတော်ကသင်ကိုလိုက်ရှာတော်ဘုရားဖြစ်တယ်သူတို့ငါပြန်ဖမ်းနေတယ်အဲ့ဒီနေရာထိလိုက်ခေါ်တယ်သူတို့ကိုကင်ပြီးသားငါးကိုကျွေးပြီးတော့စောင့်နေတယ်ဒီနေ့ကျမတို့ကိုယေရှုကတပည့်ဖြစ်ဖို့ရန်အတွက်သူ့ရဲ့တပည့်ဖြစ်ဖို့ခေါ်တဲ့အခါမှာနိုင်စားခြင်းလို့စော်ကားခြင်းလို့တော့ကျမတို့ကိုခိုင်းစားခြင်းလို့မဟုတ်ဘဲတကယ်ပဲကျမတို့ရဲ့အသက်တာအဖြစ်သူ့ရဲ့အလိုတော်ပြည့်စုံဖို့ကျမတို့ကိုခေါ်ခြင်းဖြစ်တယ်ဒါကိုနားလည်နိုင်ဖို့အရောက်စီတိုင်းကိုဘုရားကောင်းချီးပေးပါစေဒီလောက်အရေးချင်းမပြည့်မီဘူးလို့ပြောလို့ရတယ်ဒီလောက်တောင်မှညံ့ပြင်းတဲ့သူတွေကိုတစ်ချိန်မှာလောကကိုမောက်လန်တော်သူအဖြစ်နဲ့ပြောင်းလဲပေးတော့ဖရာပြုစုတော့ဖရာကအင်မတန်မှကောင်းတဲ့ကျမတို့ရဲ့ခေါင်းဆောင်ဖြစ်တယ်။နောက်လိုက်တင့်တော့ကျမတို့ရဲ့ဖရာဖြစ်တယ်။တပည့်တော်လေးလက်ထက်ရောက်လာတဲ့အခါမှာဘလောက်ထိဖရာရဲ့စကားတော်ပြည့်စုံတယ်လဲ။သူတို့အရေးနဲ့ထိတော်သူပင်လင်ကျမ်းမာရတယ်။နှက်ဆိုးတွေကိုသူတို့မောင်းထုတ်ကြတယ်။ဟာလေလုယာ။လူမြောက်များစွာကိုအသက်ချမ်းသာရစေဖို့ရန်အတွက်ခရစ်တော်နဲ့မိတ်ဆက်ပေးကြတယ်။ဒါကတပည့်တော်လေးရဲ့အသက်တာမှာမြင်ရတော့ဖရာရဲ့သက်သေဖြစ်တယ်။တကတရားဟောတဲ့လူ3000ပြောင်းလဲတယ်တကတရားဟောတဲ့လူ5000ပြောင်းလဲတယ်လူကိုများသောတငါဖြစ်စေမယ်ဆိုတဲ့စကားလေးတခွန်းနော်ဖြစ်ဖို့ရအတွက်ငါပြုမယ်ဆိုတဲ့စကားလေးတခွန်းကလေထဲမှာပျောက်မသွားဘူးသူ့နောက်ကိုတောက်လျှောက်လက်ရင်းလက်ရင်းလက်ရင်းတကတလေးချော်လဲတယ်တကတလေးအားနေတယ်ကိုတော်ကပြန်လဲဆွဲထူတယ်ဆက်ပြီးတော့လက်ရင်းလက်ရင်းနဲ့အဆုံးမှာသူတို့ရဲ့အသက်တာသည်စင်သားကြီးနော်တခါတရားဟောရင်လူထောင်နဲ့ချီထောင်နဲ့ချီပြောင်းလဲတယ်ဆိုတာဘလောက်တောင်မှဖရားရဲ့စကားပြည့်စုံတယ်လေဒီနေ့ကျမတို့ဘဝမှာဟိုဟာရှိချင်တဲ့တရားရှိချင်တယ်ဟိုဟာရချင်တဲ့တရားရချင်တယ်ကောင်းပါတဲ့လူဖြစ်တဲ့အတွက်လိုအပ်တာတွေလည်းရှိတယ်သို့တော်လည်းယုံကြည်သူများအတွက်လိုချင်စရာအကောင်းဆုံးကတော့ဖရားရဲ့အလိုတော်ကျမတို့အသက်တာထဲမှာပြည့်စုံခြင်းဖြစ်တယ်ဖရားရဲ့အကြံစီတော်ကျမတို့အသက်တာထဲမှာပြည့်စုံခြင်းဖြစ်တယ်အဲ့ဒီအရာကအရာအားလုံးထက်တာ၍ကောင်းသောဘုရားရဲ့အကြံစီဖြစ်တယ်။ထိုကဲ့သို့ဘုရားရဲ့အကြံစီတော်ဘုရားရဲ့အလိုတော်ကိုဖန်ဆုပ်နိုင်သောသူများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။တို့ထားခဲ့တဲ့အရာကကျွန်တော်တို့နေနဲ့ကြည့်မယ်ဆိုရင်ဟာပိုက်ကွန်လေးပဲငါးဖန်းလေးလေးပဲလို့ပြောပေမယ့်ဒါကတို့ရဲ့ဘဝဖြစ်တယ်။တို့ရဲ့ဖက်တွယ်စရာအကောင်းဆုံးသောအရာဖြစ်တယ်။
ဒါပေမဲ့ခရစ်တော်နောက်လိုက်ခြင်းနဲ့ဆိုရင်တော့ထိုယာတွေကိုထားခဲ့ရတယ်ကျမ်းစာတစ်ပိုက်ကဗာဆက်ပြောလဲဆိုတော့ရှင်လူကအခန်းကြီးကိုခန်းငယ်23မှာထိုမတပါလူအပေါင်းတို့အားမိန့်တော်မူသည်ကငါ၌စည်းကပ်လိုတော်သူဖြစ်လျင်ကိုညင်းပယ်ရမည်ကိုလက်ဝါးကားတိုင်းကိုနေ့တိုင်းထမ်း၍ငါနောက်သို့လိုက်ရမည်အလုံးပြောကြည့်အောင်နေ့တိုင်းနေ့တိုင်းတော့တနင်္ဂနွေတည့်ရက်ထဲမဟုတ်ဘူးလိုက်ရပရမပတ်တပတ်ပဲမဟုတ်ဘူးနေ့တိုင်းကျမတို့ကအလိုတော်ကိုဆောင်ပြီးကိုယ့်ရဲ့အလိုကိုညင်းပယ်တော်သက်တာကိုယ့်ရဲ့လဝါကားတယ်ဆိုတာဘာလဲခရစ်တော်ကိုယ်တိုင်ကကိုတော်ဒီဟာနဲ့လွဲခြင်းတယ်သို့တော်လဲကိုတော်အလိုတော်တိုင်းဖြစ်ပါစေလို့ပြောပြီးမှကရဏီလမ်းကိုရှောက်ရတာဖြစ်တယ်ပြောပြီးမှထိုကားတိုင်းကိုထိုင်ရတာဖြစ်တယ်ဒီနေ့ကျမတို့ကိုယ်တိုင်ရောခရစ်တော်နောက်ကိုလိုက်တဲ့အခါမှာကိုတော်ဒီဟာတော့မကြိုက်ဘူးကိုတော်ဒီဟာတော့ကြိုက်တယ်ကိုတော်ဒါတော့လုံနိုင်တယ်ဒါတော့မလုံနိုင်ဘူးလို့ကျမတို့ရွေးချယ်ပြီးဆုံးဖြတ်နေသေးတယ်ဆိုရင်ဒီနေ့ကျမတို့နှလုံးသားကိုပြန်လဲစမ်းစစ်ရအောင်တကယ်နောက်ဆုံးချိန်ရောက်လာတဲ့အခါမှာဘယ်ဟာကကြံခဲ့မှာလဲတဲ့အခုအသေးအတန်ရှာနေတဲ့အလုတ်เนาะတဲ့အခုအရန်လှပါခြင်းလို့เนาะအာကြီးကျယ်လေးချိန်ခန်းနေလုံနေတဲ့ခန္ဓာကိုเนาะအရန်ကိုစားခြင်းလို့ဘလောက်ဝေးဝေးเนาะအကြီးကျယ်ကားတွေမောင်းပြီးတော့သွားပြီးရှာစားတဲ့အစားအစာတင်တိတ်လို့ခြင်းလို့ရှာနေတဲ့ဘွဲတွေဂုံတူးတွေကမကောင်းဘူးလို့မပြောဘူးတိတ်ကောင်းတယ်ဖះကလည်းသူ့ရဲ့ဘုံတော်အတွက်အသုံးပြုနိုင်တယ်သို့တော်လည်းထိုရာအားလုံးရဲ့အထက်မှာကျွန်တော်တို့အတွက်အရေးကြီးဆုံးသောအရာရှိနေတယ်ဆိုတာမမေ့ဖို့ရအတွက်ဖះခင်လို့တော့ရှိတယ်ထိုအရာပြည့်စုံဖို့ရန်အတွက်ကျမတို့နေ့တိုင်းကိုညင်းပယ်ဖို့နေ့တိုင်းကိုတော့နောက်ကိုလိုက်ဖို့ရန်အတွက်ကဘုရားရဲ့အလိုတော်ဖြစ်တယ်ကျမတို့မိသားစုဘဝရဲ့အသက်တည်ခံချက်နော်အားလုံးကအမြဲတမ်းကြားနေမှာဖြစ်တယ်ကျမရဲ့တဦးချင်းမှလည်းသက်တည်ခံစရာတွေအများကြီးရှိတယ်ကျမငယ်တော်ရွယ်မှာဘုရားကိုစပြီးတော့သိတယ်ဆယ်ကျော်သက်ဘဝမရောက်ခင်အချိန်မှာကလေးကခရစ်တော်ကိုကယ်တင်ရှင်ဖြစ်နေလက်ခံတယ်ဆယ်ကျော်သက်ဘဝရောက်လာတဲ့အခါမှာကျမတို့ဘုရားကျေးဇူးတော်ကြောင့်မုံရွာမှာအသင်းတော်လေးစလာတယ်လုံးဝစားဝတ်နေရေးမပြေလည်တဲ့အင်မတန်မှဆင်းရဲတဲ့ရက်ွက်တွေမှာကျွန်တော်တို့ကလေးသူငယ်တွေကိုသွားပြီးတော့ Sunday School သင်ပေးရတယ်။စပိန်နေစီခုနမှရှစ်မိုင်ခရီးကိုစီးပြီးတော့သွားခဲ့ရတယ်။ကျွန်တော်တို့ရဲ့ဆယ်ကျော်သက်ဘဝကိုပြန်ကြည့်မယ်ဆိုရင်နော်တခါတလေစွန့်လွတ်ရတယ်ဆိုတဲ့အရာတွေကလေငွေကြေးတခုလည်းမဟုတ်ဘူး။ဖီအနောက်ကိုလိုက်ရင်ဆင်းရဲသွားမယ်။ပတ်စံတခုလည်းပြောတာမဟုတ်ဘူး။တခါတလေမှာကျွန်တော်တို့နှလုံးသားထဲမှာအင်မတန်တန်ဖိုးထားရတဲ့အရာတွေကိုဖျားကထားခဲ့ခိုင်းတဲ့အချိန်တွေရှိတတ်တယ်။ကျမတို့ဆေကျော်သက်ဘဝကိုပြန်စဉ်းစားကြည့်လိုက်အတင်းတော်မှာလူသိမ့်မများတဲ့အတွက်ဒီလူတွေရဲ့ဝိညာဉ်ရေးဟာဒီလူတွေရဲ့ဟိုစားဝတ်နေရဒီလူတွေဖျားချောင်းရောက်ဖို့ပဲတစ်ချိန်လုံးစဉ်းစားရတဲ့ခါကျတော့ပြန်ကြည့်ရင်အဲငါတို့လူငယ်ဘဝသူများတွေလို့ပျော်စရာမကောင်းဘူးเนาะရုပ်ရှင်ကြည့်တယ်ဆိုတာလည်းမရှိဘူးရီးစားထားတယ်ဆိုတာလည်းမရှိဘူးဟိုသွားဒီသွားပျော်ပါသွားတယ်ဆိုတာလည်းမရှိဘူးဖျားเจ้าနဲ့အိမ်ဖျားเจ้าနဲ့အိမ်ဖျားเจ้าမိသားစုဖျားเจ้าမှာဖျားကကောင်းမွန်စွာအလုပ်လုပ်ဖို့လူတွေကိုတည်ဆောက်ဖို့ဒါပဲကျမတို့ပန်းနိုင်ထားပြီးအသက်ရှင်တဲ့ခါလူနေတဲ့ကြည်တော့လူငယ်ဘဝကိုဆုံးရှုံးလိုက်ရတယ်လို့ခံစားရတယ်။ဒါနဲ့ကျမအသက်20ကျော်ကျော်လေးမှာဖခင်ရဲ့ခေါ်ခြင်းနဲ့စပြီးတော့အမှုတော်ထဲမှာပါဝင်လာတယ်။အိုးအယမ်းပျော်တယ်နော်။မုံရွာမြို့ရဲ့ဟိုးချောင်းကလောင်လေးထဲမှာနော်။ကျမစပြီးတော့အမှုတော်ဆောင်ဆက်ကရင်နဲ့license minister ဖြစ်လာတဲ့ချိန်မှာကျမအသက်20ကျော်ကျော်လေးပဲရှိသေးတယ်။အဲ့ချိန်မှာအဖေကဝင်တန်းဆိုတော့အမြဲတမ်းမအားတဲ့အခါမှာမုံရွာမြို့ရဲ့ပတ်ပတ်လည်မှာရှိတဲ့ခုနမိုင်၈မိုင်၁၀မိုင်နော်ကျတဲ့တို့လက်ရမတို့ပလဲတို့နော်ကျင်းနီမိုင်းတို့အကုန်လုံးကျမဆိုင်ကယ်တစ်စီးနဲ့နေပူထဲမှာသွားပြီးတော့ပွဲတော်သွားပေးတယ်။ယုံကြည်သူတွေလင်းငါးရင်ရှိပြီဆိုရင်သွားတယ်။အယမ်းပျော်တယ်။အဲ့ဒီဘဝကိုကျမသိပ်ပြီးတော့နှစ်သက်တယ်။ဟာကိုတော့ပျော်လိုက်တာ။ဒါပေမဲ့တစ်ချိန်မှာကိုတော့ကမဟုတ်ဘူးမင်းကဒီကနေထွက်ပြီးတော့စင်ကာပူမှာသွားပြီးအမှုတော်ဆောင်ရမယ်။ကျမအချင်းချင်းဖျားကိုညင်းတယ်။တခါတလေမှလေဖျားခိုင်းတဲ့အရာကနော်ကောင်းတာကိုစွန့်လွတ်ဖို့ဆိုရင်တခါတလေကြားလို့ရှိရင်ခက်ခဲမယ်လို့ထင်တာနော်တခါတလေမှာတိတ်မကောင်းမှုအာတော်ထဲမှာဘယ်သူမှမသိတဲ့ဘဝနဲ့ကိုကပူပျော်တယ်ဒါပေမဲ့အဲ့ဒါကိုဖျားစွန့်လွတ်ခိုင်းတဲ့အချိန်လည်းရှိပြန်ရောနော်ဆိုတော့ဖျားရဲ့လမ်းညွန်ချက်ကိုကျွန်တော်တို့ကအမြဲတမ်းနာခံတဲ့အသက်တာဖြစ်တယ်ဆိုရင်ဖျားကမကောင်းတာဘယ်တော့မှတင့်တွက်မကြံစီဘူးကျွန်မအချိန်ချင်းပြောတယ်ကိုတော့ဒီမှာတိတ်ပျော်စရာကောင်းတယ်မဟုတ်ဘူးလားဆိုင်ကယ်လေးတစ်စီးနဲ့ကျမကယုံကြည်သူတွေတော်တဲ့တောင်ထဲမှာသွားပြီးတော့ပွဲတော်ပေးတယ်နော်သူတို့ကိုလိုအပ်တဲ့အခါမှာနှုတ်ကပတ်တော်တွေနဲ့ခွန်အားပေးတယ်ကျမဒီဘဝကိုအရန်ပျော်တယ်ကိုတော့မဟုတ်ဘူးမင်းစင်ကာပူမှာသွားရမယ်ဆိုတော့အဲ့မှာအသင်းတော်မှာကျမ10နှစ်တာနော်အဲ့နိုင်ငံမှာနေထိုင်ခွင့်ရဖို့ရန်အတွက် accountant လည်းလုပ်ရတယ်အသင်းတော်ကိစ္စတွေလည်းကျမတတ်နိုင်သလောက်ပါဝင်လာတဲ့အခါမှာအော်ငါတိတာတဲ့ဘုရားရဲ့အကြံစီကပို့ပြီးတော့ချီးမားပါလားHallelujah တခါတလေမှာဖျားဆွန့်လွတ်ခိုင်းတဲ့အရာတွေကလူတွေအနေနဲ့ကြည်ရင်အရန်ကောင်းတယ်လေဘာဆွန့်လွတ်စရာရှိလဲလို့ထင်ရပေမဲ့ဖျားထားခဲ့ခိုင်းနေဆိုရင်အဲ့ဒီလေထက်အဲ့ဒီပိုက်ကွန်ထက်အဲ့ဒီငားတွေထက်တာ၍ကောင်းသောအရာတင်းရဲ့အသက်တာမှာရဖို့ရအတွက်ဖျားကစီခိုင်းခြင်းဖြစ်တတ်တယ်
ไล่ชาวไหนโดนตัดตาพี่ผู้พยาการจีบีบาซีตะขามาเนี่ยก็เป็นนามโยมาเยชูกาเตียฮอเร่ฮอเร่ขามาตัวบาเปียวเลสโรอัตเชนอมูโดขมีโรดีงาโกเซลุดอมูยงาดีขมีโรอาพิอัตเชนดีนิดูงาโกซาโดตูดีงาอาพิอัตเชนเมเร่อีหมอกก็กางเกงมาซินแต่ตัวหมอกဖြစ်တယ်သင်တို့ဘိုးဘေးများကမာနက်ကိုစားပြီးတေးတယ်လို့မျိုးမင်းတို့မတေးရတော့ဘူးတဲ့အီမုတ်ကိုစားတော့သူဟာအစင်မပြတ်အသက်ရှင်မယ်လို့ပြောလာတဲ့ခါမှာရှေးဝံခန်းကြီး6ခန်းငယ်60ကနေစားကြည့်မယ်ဆိုရင်တပည့်တော်အများတို့ဒီကြားလျင်ထိုစကားဒီအလွန်ခက်လိုက်အဘဲသူခန်းနားခံနိုင်မည်ဟုဆိုကြ၏ထို့သောတပည့်တော်တို့ကဲ့ရဲ့အပြစ်တင်သည်ကိုယေရှုသည်အလိုလျောက်သိတော်မူလျင်ဤတရားစကားကြောင့်သင်တို့သည်စိတ်ပြတ်ကြသလိုလူသားသည်အရင်နေရာအရက်တို့တဖန်ကြွသည်ကိုမြင်ရလျအဘယ်တို့ထိမှကြမည်နီဝိညာဉ်သားလျှင်အသက်ရှင်စေတည်းကိုကာယသည်အလင်းမတက်နိုင်ငါပြောသောစကားသည်ဝိညာဉ်ဖြစ်တဲ့အသက်လည်းဖြစ်တယ်သို့တော်လည်းသင်တို့တွင်အချို့တို့သည်မယုံကြည်ကြဘူးကိုတော်ပြောလာတဲ့စကားကိုသူတို့နားထောင်တဲ့အခါမှာခါတိုင်းကြားနေကြစိတ်တက်ကြွစီရအိုးရှင်းလင်းသောသဘောတွေမဟုတ်ဘဲနဲ့သူတို့ကဟာဒီမုတ်ကိုစားရမယ်စားတဲ့အခါမှာမတင်ရတော့ဘူးအသက်လွတ်မယ်ဆိုတော့သူတို့ရဲ့ဇာတိအသွေးသားကနားမလည်နိုင်တဲ့အခါမှာသူတို့ကစိတ်ပြတ်ကြတယ်အားလုံးပြောရအောင်စိတ်ပြတ်ကြတယ်ခရစ်တော်နောက်ကိုလိုက်ရင်လိုက်ရင်နဲ့ကျမတို့ကြိုက်တဲ့ဒေသနာတွေမလာတော့တဲ့ချိန်ကျမတို့ကြိုက်တဲ့လမ်းညွန်ချက်တွေမလာတော့တဲ့ချိန်မှာကျမတို့ကစိတ်ပြတ်တတ်တယ်။ယေရှုကထိုအရာကိုကောင်းကောင်းသိတယ်။ကျမအခန်းငယ်66ကိုဖတ်ပါမယ်။ထိုအခါမှစ၍တပည့်တော်အများတို့သည်ကိုတော်နဲ့မပေါင်းဖော်ပဲဆုတ်သွားကြ၏။တပည့်တော်တယောက်နှစ်ယောက်မဟုတ်ဘူးနော်။တပည့်တော်အများကခရစ်တော်ကိုလက်မခံတော့ဘဲနဲ့ခရစ်တော်နောက်ကိုဆက်မလိုက်တော့ဘဲနဲ့စိတ်ပြတ်ခြင်းကိုခွင့်ပြုပြီးတော့ကိုရော့ကိုထားခဲ့ကြတယ်။ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာစိတ်ပြတ်ခြင်းကြောင့်သို့မဟုတ်ကိုနားမလည်နိုင်တဲ့ရာတစုံတစ်ခုကြောင့်သို့မဟုတ်ခရစ်တော်ရဲ့တောင်းဆိုခြင်းဟာအင်မတန်မှနာကျင်တယ်လို့ခံစားပြီးလက်လျှော့တော်သူစိတ်ပြတ်တော်သူရှိတယ်ဆိုရင်ဒီနေ့ပြန်လည်ပြီးတော့နှုတ်ကပတ်တော်ကိုဆင်ခြင်ရအောင်။ထို့ကြောင့်ယေရှုခရစ်သည်တကြိမ်နှစ်ပါးသောသူတို့အားသင်တို့သည်လည်းထွက်သွားခြင်းကအလိုရှိကြသလိုဟုမေးတော်မူလျင်ဒီနေ့ကိုအရန်ချစ်တဲ့လူတွေကကိုကိုထားခဲ့တဲ့အချိန်เนาะကျမတို့သင်ဥစရာတွေဆိုရင်လေကိုရဲ့အသင်းသားတွေကတစုံတစ်ခုကြောင့်ကိုကိုထားခဲ့တဲ့အချိန်ကိုရဲ့သားသမီးတွေကတစုံတစ်ခုကြောင့်ကိုကိုထားခဲ့တဲ့အချိန်ဘလောက်နာကျင်တယ်လဲเนาะသားသမီးတွေမင်္ဂလာဆောင်ရင်တောင်မှเนาะတိုးပွားခြင်းဖြစ်ပေမဲ့ဟာထွက်သွားပြီဆိုပြီးဝမ်းနဲ့ကြယေရှုကသူပြုစုခဲ့တဲ့သူ့ရဲ့တပည့်တော်တွေသူ့နောက်ကိုအစဉ်တစိုက်လိုက်မယ်လို့ထင်ထားတဲ့သူ့ရဲ့တပည့်တော်များစွာကသူ့ကိုထားခဲ့တဲ့အခါမှာသူ့ရဲ့တပည့်တော်12ယောက်ကိုခေါ်ပြီးမေးတယ်မင်းတို့ရောစိတ်ပြတ်နေပြီလားဒီနေ့ခရစ်တော်ကကျမကိုအဲ့လိုမေးနေတယ်လို့ခံစားရတယ်မင်းရောစိတ်ပြတ်နေပြီလားတခါတလေမှခရစ်တော်နောက်ကိုလိုက်ရင်းနဲ့ကိုတော်တွေ့တဲ့လောက်တော့မှပေးဆက်တာကိုတော်ကဒါလေးတခုတော့ဘာလို့ပြန်မပေးတာလဲဒါလေးတခုတော့ဘာလို့လုံမပေးတာလဲလို့ကျမတို့ခံစားချက်ဝင်နိုင်ပါတယ်ခရစ်တော်ကမေးတယ်ထွက်သွားတော်သူတွေကိုဟာပြန်လာကြငါဘာလို့ပေးမယ်လို့တော့မပြောဘူးဒါပေမဲ့သူရဲ့တပည့်တော်တွေရဲ့အဖြေကိုသူအရင်စိတ်ဝင်စားတယ်လူအများကြီးကငါ့ကိုထားခဲ့ပြီလူအများကြီးကငါ့နောက်ကိုဆက်မလိုက်တော့ဖို့ဆုံးဖြတ်ပြီမင်းတို့ရောစိတ်ပြတ်နေပြီလားဒီနေ့ထုံမေးခွန်းကိုခရစ်တော်ကယခုတင့်ကိုမေးနေတယ်ဆိုရင်တင်ဘယ်လိုပြန်ဖြေမလဲဟုတ်တယ်ကိုရောကိုယ်တော်ကမှဒီလိုမလုပ်ပေးတာကိုတော်ကမှဒီလိုတကားမဖွင့်ပေးတာကိုတော်ကမှဒီအမှုကိုကျွန်တော်တို့မပြုတာကျွန်တော်စိတ်ပြက်ပြီလို့ပြောတော်သူဖြစ်တယ်ဆိုရင်တော့သိဝမ်းနေစရာကောင်းတယ်အဲ့ချိန်မှာပေတုကဗာပြောလဲဆိုတော့ရှိမုန်ပေတုကသခင်ကျွန်တော်တို့ဒီအဘယ်သူထံသို့သွားရပါမည်တခါတလေစိတ်ပြက်ကောင်းစိတ်ပြက်မယ်ဒါပေမဲ့ကျွန်တော်တို့ကတခြားကိုသွားဖို့ရအတွက်ဘသူစီကိုသွားမှာလဲခရစ်တော်ကိုထားခဲ့ပြီးတော့ထာဝရအသက်နဲ့ရှင်သောစကားသည်ကိုရောနိုင်တီပါ၏ကိုတော်သည်ခရစ်တော်ကြီးဟူသောအသက်ရှင်တော်မူသောဘုရားသခင်၏တားတော်ဖြစ်တော်မူသည်ကိုအကျွန်ုပ်တို့ယုံကြည်သိမှတ်ကြပါသည်ဟုလျှောက်လေ၏ဒီနေ့သင်သည်ဆက်ပြက်စရာတစ်ခုခုကြုံရတဲ့ချိန်မှာခရစ်တော်နောက်ကိုဆက်မလိုက်တော့ဘဲနဲ့စကားနားမထောင်တော့ဘဲနဲ့ကိုတော်နဲ့အတူမရှိတော့ဘို့ဆုံးဖြတ်တော်သူဖြစ်သလားသို့မဟုတ်နားမလဲတော့လဲဆက်လိုက်တော့တတ်တာဖြစ်သလားတခါတလေမှာကျွန်တော်တို့ရွေးချယ်ရပါတယ်ခရစ်တော်နောက်လိုက်တာအမြဲတမ်းပျော်စရာမကောင်းဘူးခရစ်တော်နောက်လိုက်တာအမြဲတမ်းကျမတို့ရဲ့လူအင်ဆန္ဒနဲ့သူလှုပ်တဲ့ရာနဲ့တထက်တည်းဘယ်တော့မှမကျနိုင်ဘူးသို့တော်လဲဆရာတင်းနေဆိုတာကနော်ကိုးစားတယ်ဆိုတာကနားလေတလောက်ပဲမဟုတ်ပဲနဲ့နားမလဲတဲ့အချိန်မှလည်းဆက်ပြီးတော့လိုက်တော့တတ်တာဖြစ်တယ်နားမလဲတဲ့အချိန်မှလည်းဆက်ပြီးတော့ကိုးစားတော့တတ်တာဖြစ်တယ်ဟာလေလုယာရှေးမုံပေတူးကထိုကဲ့သို့ပြန်ပြေတဲ့အခါမှာခရစ်တော်ကခြေနဲ့အားရတယ်ဒါကြောင့်ဒီအစမှာကျွန်မဖတ်တယ်လို့ပဲနော်ရှင်ယောဟန်ဆနစ်26မှာငါရဲ့အမှုကိုဆောင်ရွက်တော်သူဖြစ်တယ်ဆိုရင်တနည်းအားဖြင့်ငါရဲ့အစီကိုခံကျင်တော်သူဖြစ်တယ်ဆိုရင်
တခြားရာကိုငါမတောင်းဆိုပါဘူးငါနောက်ကိုလိုက်ရမယ်ငါရှိတဲ့အရာမှာငါနဲ့အတူအမြဲတမ်းရှိတော့အသက်တာဖြစ်ရမယ်ဒါမှပဲငါရဲ့ခမီးတော်ကအဲ့ဒီလူကိုချီးမြှောက်လို့ရမှာဖြစ်တယ်ဒီနေ့ဖះချီးမြှောက်တဲ့ခါမှာတင်ထင်ထားသလိုနာမည်ကျော်ကြားခြင်းနေနော်အောင်မြင်ခြင်းနေလူတွေအတိမတ်ပြုခြင်းနေဖြစ်ချင်မှာဖြစ်မယ်ဒါပေမဲ့ဖះတင့်ကိုချီးမြှောက်တဲ့တနေ့ရောက်လာရင်တော့တင့်အားဖြင့်ဖះရဲ့ဘုန်းတော်ထင်ရှားမှာဖြစ်တယ်ဟာလေလုယာတခါတလေမှာကျမလူနာတွေကိုတွေ့ရင်ဆူတောင်းပေးရမယ်ဆိုတော့အတိတောင်မှမရှိတော့ဘူးလားတခါတလေမှာနှက်ဆိုးချုံနှောင်ထားတဲ့လူတွေကိုတွေ့တယ်ဖြေလွတ်ရမယ်ဆိုတော့အတိတောင်မှကျမတို့မှမရှိတော့ဘူးလားလူမြောက်များစွာစိတ်ပြက်နေတဲ့တဒင်းကောင်းရှိတဲ့သားနဲ့ကျမတို့ကမပြောဘဲနဲ့နေတော့မှလားဒီနေ့ခရစ်တော်ကယုံကြည်စိတ်ချစွာသူ့ကိုစားသူ့ရဲ့တပည့်အများဖြစ်တဲ့သင်တဲ့ကျွန်ုပ်ကိုဒီလောကမှာထားခဲ့တာဖြစ်တယ်တခါမှာယေရှုကတရားဟောနေတဲ့ချိန်မှာတမန်တော်တွေကတရားဟောနေတဲ့ချိန်မှာလူပရိသတ်က9000လောက်ရှိတယ်လူတွေအယံပြောင်းလဲပြီးနိုးထကြတဲ့ခါမှာအော်ဖာရိရှဲတွေဇတုကဲတွေတရားစီရင်မှုတွေကအယံစိုးရင်လာကြပြီဆိုတော့ဒီတပည့်တော်တွေကိုငါတို့ဖမ်းပြီးထိန်းသိမ်းမှရမယ်ဒီတိုင်းသာဆိုရင်တော့လူတွေအကုန်လုံးအာဘာသာတွေပြောင်းကုန်မယ်အကုန်လုံးရောက်ရခတ်ကုန်မယ်ဆိုပြီးတော့သူတို့ကဖမ်းဆီးကြတယ်ဖမ်းဆီးပြီးတော့စီးတာတယ်မင်းတို့ကစားတရားမဝင်ရဘူးတရားတွေမလုပ်ရဘူးအခုရောမင်းတို့ကဘသူအခွင့်နဲ့ဘသူနာမနဲ့လောက်တာလဲလို့ပြောတဲ့ခါမှာပေတရုကမတ်တရက်လာတယ်ဝိညာဉ်တော်နဲ့ပြေဝလာတယ်မင်းတို့တတ်တဲ့ယေရှုဖခင်ကသူ့ကိုအသက်ပြန်ရှင်စေတဲ့ထိုယေရှုရဲ့နာမနဲ့ငါတို့တရားဟောတာဖြစ်တယ်ဆိုပြီး तू ကရဲရဲဆိုတာမတ်တရက်လာတဲ့ခါမှာအဟောကြတယ်တရားစီရဲ့မူတွေဖာရိရှဲတွေဇတုကဲတွေပါတာရေးကြီးကဲတွေဟာဒီတယောက်ကဘာကြောင့်အဲ့လောက်ရဲရဲဆိုတဲ့တရားဟောနိုင်တာလဲကျမ်းစာလေးတစ်ပတ်ဖတ်ချင်သေးတယ်နော်တမန်တော်ဝိတုခန်းကြီးလေးအခန်းငယ်73မှာထိုသူတို့သည်ပေတရုနှင့်ယောဟန်တို့၏ရဲရင်တတိကိုမြင်၍လူတက်မဟုတ်လူသားမညတာဖြစ်သည်ကိုသိမှတ်သဖြင့်အံ့ဩ၍နေကြ၏ထိုသူနှစ်ယောက်တို့သည်အထက်ကယေရှုနှင့်အတူရှိသည်ကိုတတိရကြတယ်ဟာလေလုယာယေရှုကငါနဲ့အတူရှိပါငါရှိအရမရှိပါငါနောက်ကိုလိုက်ပါလို့ပြောတဲ့ခါမှာကျမတို့အပေါ်မှာသူရဲ့တကိုးတော်ကိုသူကလွဲပြောင်းပေးခြင်းလို့ဖြစ်တယ်ဟာလေလုယာပေတုနဲ့ယောဟန်ကြည့်ရတာရိုးရိုးလူတွေမဟုတ်ဘူးလားပညာတတ်တွေလည်းမဟုတ်ဘူးเนาะတာမန်လူတွေပဲဘာကြောင့်ဒီတကိုးတွေဒီအခွင့်အာဏာတွေဒီရဲရင်ချင်းတွေကိုရတယ်လဲလို့သူတို့သုံးသပ်တဲ့ခါမှာအော်အထက်ကသူတို့ဒီခရစ်တော်နဲ့အတူရှိခဲ့ကြတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေเนาะခရစ်တော်နဲ့အတူရှိနေသေးရဲ့လားဘုရားရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့အသက်ရှင်နေသေးရဲ့လားပြန်လည်စမ်းစစ်ရအောင်ကိုယ်တော်နဲ့အတူနီးကပ်စွာရှိနေခြင်းကပဲသူရဲ့တကိုးတော်တွေကိုကျမတို့အသက်တာထဲမှာစီစဉ်စေနိုင်တာဖြစ်တယ်။သင်အားဖြင့်လူမြောက်များစွာကငရဲကနေလွတ်မြောက်ပြီးတော့ဘုရားခင်အိမ်တော်ကိုဝင်စားဖို့ရန်အတွက်ဘုရားကသင်ကိုစိတ်ချတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲကြောင့်နောက်ဆုံးကျမ်းစာအနေနဲ့ကျမဖတ်ချင်တဲ့အရာကခရစ်တော်ကတော့ဇာတိကိုခန္ဓာအားဖြင့်ကျမတို့နဲ့အတူမရှိဘူး။ဒါဆိုရင်ခရစ်တော်နဲ့အတူရှိသောအသက်တာခရစ်တော်နောက်ကိုလိုက်သောအသက်တာကဘာကိုဆိုလိုသလဲလို့ပြောရင်ရှေးရအခန်းကြီး၈အခန်းငယ်37မှာထိုအခါယေရှုကသင်တို့သည်ငါ၏ဒေသနာ၌တည်လျင်ငါတပည့်အမှန်ဖြစ်ကြတယ်တပည့်မှန်တယ်မမှန်ဘူးဆိုတာဘာနဲ့ခရစ်တော်ရဲ့တပည့်အစ်စ်ဖြစ်တယ်အစ်စ်မဖြစ်ဘူးဆိုတာဘာနဲ့တိုင်းတာသလဲလို့ပြောရင်ကိုရောရဲ့ဒေသနာ၌တည်လားမတည်ဘူးလားတနည်းအားဖြင့်ကိုရောရဲ့ဆုံးမတွင်တင်ခြင်းကိုခံယူသလားမခံယူဘူးလားကိုရောစကားကိုနားထောင်သလားနားမထောင်ဘူးလားနောက်ဆုံးတော့တနေ့ရောက်လာတဲ့ခါမှာသခင်လို့ခေါ်တဲ့သူတိုင်းကကောင်းကင်နိုင်ငံကိုဝင်ရမှာမဟုတ်ဘူးငါခမီးတော်ရဲ့အလိုတော်ကိုဆောင်တော်သူသားလည်းကောင်းကင်နိုင်ငံကိုဝင်ရကြလိမ့်မယ်ဒီနေ့လောကရာတွေအရေးမကြီးဘူးလို့ကျွန်မမပြောပါဘူးကျမ်းမာဖို့အရေးကြီးတယ်လှပဖို့အရေးကြီးတယ်သုံးစရာဖို့ရှိဖို့အရေးကြီးတယ်အပေါင်းအသင်းတွေအတိုင်းဝိုင်းတွေအရေးကြီးတယ်အတန်းတွေပညာတွေအရေးကြီးတယ်ဘွဲ့တွေဂုံတွေအရေးကြီးတယ်သို့တော်လည်းအဲ့ဓာတွေအားလုံးနဲ့အတူငရဲကိုသွားမယ်ဆိုရင်သိပ်ပြီးတော့ဝမ်းနည်းစရာကောင်းတယ်ဒီကာလကနေလွန်မြောက်ပြီးတော့တမလွန်ကိုရောက်သွားတဲ့ချိန်မှာထာဝရကာလအစပြုခြင်းဖြစ်တယ်အဲ့ဒီထာဝရကထာဝရငရဲလားထာဝရကောင်းကင်လားဆိုတာအသက်ရှင်စင်မှာကျွန်တော်တို့ရွေးချယ်ဆုံးဖြတ်ရမယ့်အရာဖြစ်တယ်သင်ကကောင်းကင်ရောက်ဖို့တေချာတယ်ငရဲကနေလွတ်မြောက်ကြောင်းအရန်တေချာတယ်ငါတေရင်ဘယ်သွားမလဲလို့စဉ်းစားလိုက်တိုင်းမှာတင်းအတွက်တီချမှန်ကန်သောအဖြစ်နှုတ်ကပတ်တော်အဖြစ်ရှိနေပြီဆိုရင်ယေရှုတော်ကိုချီးမွမ်းပါအကယ်၍မရှိသေးဘူးဆိုရင်ယခုအချိန်ကတင်းအတွက်အကောင်းဆုံးသောအချိန်ကာလဖြစ်တယ်လူတိုင်းအတွက်ကဲတင်းချင်းတကားကဖွင့်ထားလျက်ရှိတယ်လောကကမပေးနိုင်တဲ့ငြိမ်သက်ခြင်းလောကကမပေးနိုင်တဲ့ဝမ်းမြောက်ခြင်းအပြင်ဘာနဲ့မှစူးစမ်းလို့မရနိုင်တဲ့ထာဝရအသက်အပြည့်လွတ်ခြင်းကိုပေးဖို့ရတဲ့ခရစ်တော်ကသင်ကိုစောင့်နေတာဖြစ်တယ်
ထိုအရာကိုတင်ဒီနေ့ရရှိပြီးသားဖြစ်တယ်ဆိုရင်လည်းစဉ်းစားကြည့်ပါစစ်ဘေးကြောင့်တည်နေတဲ့လူတွေဒုံငနဲ့ဒိုင်းငနဲ့ကက်ကာလာကြောင့်နောက်ဆက်တွဲကြောင့်ကိုဗစ်ရဲ့နောက်ဆက်တွဲကြောင့်အမျိုးမျိုးသောရောဂါတွေနဲ့ငယ်ရွယ်စင်မာပင်လင်ရုတ်တရက်ရုတ်တရက်အသက်ဆုံးရှုံးနေတော်သူမြောက်များစွာတင်းပတ်လည်မှာရှိတယ်သူတို့ကိုမနှမျောတတ်သေးဘူးဆိုရင်သူတို့ရဲ့အသက်တာထဲမှာတင်တယ်ဆောင်နေတော့ကောင်းသောသတင်းစကားကိုမပြောချင်သေးဘူးမပြောရသေးဘူးဆိုရင်ဒီနေ့ဝိညာဉ်တော်ဘုရားကတင်တဲ့ကျွန်ုပ်ကိုအသက်တပံလှုပ်နိုးသောကာလဖြစ်တယ်။ကိုရောရဲ့ဒေသနာကိုစောင့်ရှောက်လျက်ကိုရောရဲ့အဆုံးမနောက်မှာလိုက်လျှောက်အသက်ရှင်လျက်တပည့်တော်အစ်စ်ဖြစ်ကြရအောင်။ဟာလေလုယာ။ရိမ့်ရိုင်လွယ်သောခနော်ခနဲ့ဖြစ်နေသောလောကကဖမ်းလို့ရတဲ့ဒီငားတွေနဲ့ပဲအလုရှုပ်တော်သက်တာမဟုတ်တော့ဘဲနဲ့လူတွေရဲ့ဝိညာဉ်ကိုဖမ်းလျက်ကိုရော့စီကိုခေါ်ဆောင်တော်သက်တာဖြစ်ကြရအောင်ဒီမှာကျွန်တော်တို့ယာနဲ့ချီတော်လူမြောက်များစွာရှိနေတယ်ယုံကြည်သူတိုင်းကသစ္စာရှိစွာယေရှုနောက်ကိုလိုက်ပြီးတော့ထိုအမှုကိုလှုပ်ဆောင်မယ်ဆိုရင်ကြီးမားသောရိတ်သိမ်းခြင်းကသင်တဲ့ကျွန်ုပ်အတွက်ဖြစ်ပါတယ်ဟာလေလုယာယေရှုတင်တဲ့နှုတ်ကပတ်တော်အားဖြင့်အရောက်စီတိုင်းကိုဘုရားကောင်းချီးပေးပါစေ